မင်္ဂလာပါရှင်လက်ဝတ်တစားအများစုကမိန့်ကလေးများအတွက်သာထုတ်လုပ်ထားပါတယ်ရှင်ဒါပေမဲ့ဒီနာမည်ကြီးဘရန်ကတော့အမျိုးသားများအတွက်တည်တံ့ထုတ်လုပ်ထားပါတယ်ဂျုံကျွမှုကိုသာအလေးထားရုံတစ်ခုတည်းမဟုတ်ပဲခင်းတဲ့အညီဒီဇိုင်းဆန်အောင်ပြုလုပ်ထားပြီးထင်ရှားတဲ့စတိုင်ဖြစ်လဲမြင်တွေ့နိုင်ပါတယ်ရှင် ကိုယ့်အကိုယ်ဝတ်စေဖို့လက်ဝတ်ရည်နာရဲ့အရန်ခေတ်စားနေအောင်တွေ့ရပါတယ်။ထိုင်းနိုင်ငံရဲ့ဈေးကွက်ကိုလေ့လာကြည့်တော့ဒီလက်ဝတ်ရည်နာမျိုးဘရန်တွေမရှိသေးဘူးလေ။ဒါကြောင့်အမျိုးသားရဲ့အတွက်ဒီဇိုင်းစမ်းတဲ့လက်ဝတ်ရည်နာတွေဖန်တီးဖို့အိုင်ဒီယာတွေထွက်လာပါတယ်ခင်ဗျာ။မြန်မာခေတ်ကာလမှာအတိတ်နမိတ်တွေကိုကန်ဆောင်စေတဲ့ရောင်စုံကြောင့်လေးတွေဟာနာမည်ကြီးပြီး fashion တစ်ခုအနေနဲ့တော်ဝင်လှုပ်ရှားစေခဲ့ပါတယ်။ဈေးကွက်တွေကိုလည်းလင်းမြန်စွာထိုးပေါက်နိုင်ခဲ့ပါတယ်ရှင်။ခုတရီဝတ်ကဈေးကွက်လမ်းကြောင်းတွေကိုလက်လွတ်မခံနိုင်တဲ့ယောက်ျားများအတွက်လက်ဝတ်ရည်နာတွေကိုစတင်ဖန်တီးထုတ်လုပ်ခဲ့တာပါရှင်။ခန္ဓာရူရဲ့လက်ဝတ်ရည်နာမှာဗာရီနန်ထူးခြားမှုရှိပါတယ်လေရှင်။ ကျွန်တော်တို့ရဲ့လက်ဝတ်ရည်နာမှာဗာရီနန်ထူးခြားမှုရှိပါတယ်လေရှင်။ဈေးကွက်တွေကိုလည်းလင်းမြန်စွာထိုးပေါက်နိုင်ခဲ့ပါတယ်ရှင်။ခန္ဓာရူရဲ့လက်ဝတ်ရည်နာမှာဗာရီနန်ထူးခြားမှုရှိပါတယ်လေရှင်။ဈေးကွက်တွေကိုလည်းလင်းမြန်စွာထိုးပေါက်နိုင်ခဲ့ပါတယ်ရှင်။ခန္ဓာရူရဲ့လက်ဝတ်ရည်နာမှာဗာရီနန်ထူးခြားမှုရှိပါတယ်လေရှင်။ဈေးကွက်တွေကိုလည်းလင်းမြန်စွာထိုးပေါက်နိုင်ခဲ
နှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ page ကိုလာရောက်ပြီးတော့ပစ္စည်းတွေကြည့်ရှုနိုင်ပါတယ်ပြီးတော့မှတ်ယူနိုင်ပါတယ်နောက်ပိုင်းထိုင်းကဝယ်သူတွေရဲ့စိတ်ဝင်စားလာတဲ့အခါမှာတော့ Facebook နဲ့ Instagram တို့ပါအသုံးပြုပြီးတော့ဝယ်သူအစ်တွေကိုဖိတ်ခေါ်ရပါတယ်ဝယ်သူတွေရဲ့လိုအပ်ချက်ကိုအမြဲကြည့်ဆိုင်လေ့လာပြီးထုတ်လုပ်တဲ့ပစ္စည်းတွေကိုလည်းအမြဲကွဲပြားခြားနားအောင်ဖန်တီးရပါတယ်အဲ့ဒါလက်တွေ့ကောင်တဲဖော်နိုင်ရင်တော့လုပ်ငန်းတွေတိုးတက်အောင်မြင်လာပါလိမ့်မယ်ဈေးကွက်ရဲ့လိုအပ်ချက်နဲ့ထုတ်ကုန်နေတဲ့ပစ္စည်းတွေကိုလှပတဲ့ဒီဇိုင်းနဲ့ဖန်တီးပြီးထူးခြားအောင်တည်ထွင်နိုင်ပြီဆိုရင်သင်ရဲ့လုပ်ငန်းလည်းအောင်မြင်ပြီးဈေးကွက်ရဲ့လိုအပ်တဲ့အရာတွေကိုဖြစ်ဖို့မခိုင်းရင်နိုင်တော့ပါဘူးရှင်။ကျွန်မတို့နဲ့အတူအိုင်ဒီယာအမျိုးမျိုးကိုကန်နူးနဲ့အတူလက်တွဲသွားမယ်ဆိုရင်ကိုယ်ပိုင်စီးပွားရေးကိုထူထောင်နိုင်မှုဆိုတာကမခက်ခဲနိုင်ဘူးဆိုတာကိုသင်သိသွားပါလိမ့်မယ်ရှင်။စိတ်ဝင်စားတယ်ဆိုရင်တော့ www.bankoutbank.com/ideacandoo website တွင်ဝင်ရောက်လည်လာနိုင်ပါတယ်ရှင်။ဒီနေ့အတွက်အကိုကျေးဇူးတင်ပါတယ်နော်အားလုံးပဲပျော်ရွှင်စရာကောင်းတဲ့နေ့လေးကိုပိုင်ဆိုင်နိုင်ပါစေနော်